Radio NUG ပရိသတ်များမင်္ဂလာပါခင်ဗျာ။ကိုချင်အားစပြီး2023ခုနှစ်ဒီဇင်ဘာလ22ရက်နေ့ညပိုင်းပြည်တွင်းသတင်းများကိုကျွန်တော်ရန်နိုင်ကတင်ဆက်ပေးပါတော့မယ်။ပထမဆုံးသတင်းအနေနဲ့စစ်ခွေးနီကုန်2023ဆိုတဲ့ကဲ့သို့ယခုနှစ်ကုန်မှာပြည်သူများအားတက်စေမယ်နှစ်သက်ကိုလက်ဆောင်ပေးနိုင်ရန်ပြည်ထောင်စုဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စစ်ခွေးနီကုန်2023ဆိုသလိုယခုနှစ်ကုန်မှာပြည်သူများအားတက်စေမယ်နှစ်တကူလက်ဆောင်ပေးနိုင်ရန်ပြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောကြားလိုက်ပါတယ်။အမျိုးသားညီညွတ်ရေးဆိုရာဂျားကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘိုးကော်မတီစည်းဝေးမှာဝန်ကြီးချုပ်ကထည့်သွင်းဆိုခဲ့တာဖြစ်ပါတယ်။ဒေါ်လန်ပြည်သူများနဲ့ပြည်သူများကြားသွေးခွဲမှုတွေပိုပြီးလှုံ့ဆော်လာခြင်းကိုသတင်းမှန်များဖြင့်ခြေဖြန့်ရလိုအပ်ပါကြောင်း။မူလမျှော်မှန်းထားတဲ့စစ်ခွေးနေကုန်2023ဆိုသလိုယခုနှစ်ကုန်မှာပြည်သူများအားတက်စေမယ့်နှစ်တကူလက်ဆောင်ပေးနိုင်ရန်ကော်မတီအနေနဲ့ဝိုင်းဝန်းစ조사ဆောင်ရွက်ကြရရဲ့လိုအပ်ကြောင်းဝန်ကြီးချုပ်ကဆိုပါတယ်။လက်ရှိမှာစီးရေးရှင်ကိုမြင့်တင်လျက်ရှိပြီးတော့စကားဆရဲ့ဗဏ္ဍာငွေရာလမ်းမှန်သမျှကိုအမျိုးသားညီညွတ်ရေးအစိုးရကပိတ်ဆို့ဆောင်ရွက်လျက်ရှိပါတယ်ခင်ဗျာ။အခုတစ်ခါ Czech သမ္မတနိုင်ငံ Prague မှာတနပ်ပစ်ခတ်မှုမှာတိုက်ခိုက်မှုကိုခံစားခဲ့ရသူတိုင်းအတွက်ဝမ်းနဲ့ကြေကွဲမိတယ်လို့ NUG နိုင်ငံခြားရေးဝန်ကြီးပြောကြားတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။ Czech သမ္မတနိုင်ငံ Prague မှာတနပ်ပစ်ခတ်မှုမှာတိုက်ခိုက်မှုကိုခံစားခဲ့ရသူတိုင်းအတွက်ဝမ်းနဲ့ကြေကွဲမိတယ်လို့ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကဒီဇင်ဘာလ22ရက်မှာဆိုရှယ်မီဒီယာမှာအသိပေးဆိုထားပါတယ်။ Czech သမ္မတနိုင်ငံ Prague မှာတနပ်ပစ်ခတ်မှုအတွင်းတုံလုံးခြောက်ချားခဲ့ရပြီးသေဆုံးသူများ၎င်းတို့ရဲ့မိသားစုများနဲ့ထိခိုက်ဒဏ်ရာရသူများအားလုံးနဲ့အတူဆုတောင်းမေတ္တာပို့သပါတယ်။ဒီတိုက်ခိုက်မှုကိုခံစားခဲ့ရသူတိုင်းအတွက်ဝမ်းနဲ့ကြေကွဲမိပါတယ်လို့ဆိုပါတယ်။ Prague မြို့ရဲ့ Charles Tech တို့ရဲ့မှာဒီဇင်ဘာလ22ရက်ကဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုဟာခေတ်စစ် Czech နိုင်ငံသမိုင်းမှာအသေးအပြောက်အများဆုံးအကြမ်းဖက်မှုတစ်ခုအနေနဲ့လဲမှတ်တမ်းဝင်လာခဲ့တာဖြစ်ပါတယ်။အဲ့ဒီပစ်ခတ်မှုအတွင်းလူ14ဦးထက်မနည်းသေဆုံးပြီးနောက်ထပ်အနည်းဆုံး25ဦးဒဏ်ရာရခဲ့ပါတယ်။အသက်24နှစ်အရွယ်မျိုးသားဟာတက္ကသိုလ်ထဲဝင်ရောက်ပစ်ခတ်နေချိန်တက္ကသိုလ်ဝန်ထမ်းတွေဟာအခန်းတွေထဲမှာအလုံးပိတ်ပြီးပုံအောင်နေခဲ့ကြရတာဖြစ်ပါတယ်ခင်ဗျာ။ဆလဘီဩစတြေးလျနိုင်ငံ Perth မြို့မှာကျင်းပပြုလို့ရရှိတဲ့ Garden Human Rights Symposium မှာတရားရေးဝန်ကြီးဦးသိန်းဦးစာရန်ဖတ်ကြားခဲ့တဲ့သတင်းကိုလည်းတင်ဆက်ပေးပါဦးမယ်။ဩစတြေးလျနိုင်ငံ Perth မြို့မှာကျင်းပပြုလုပ်ခဲ့တဲ့ Garden Human Rights Symposium မှာတရားရေးဝန်ကြီးဦးသိန်းဦးစာရန်ဖတ်ကြားခဲ့တယ်လို့ဒီဇင်ဘာလ22ရက်နေ့မှာတရားရေးဝန်ကြီးဌာနကအသိပေးဆိုပါတယ်။တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးဟာဩစတြေးလျနိုင်ငံ Garden University ရဲ့ဖိတ်ကြားချက်အရ2023ခုနှစ်ဒီဇင်ဘာလ4ရက်နေ့မှာဩစတြေးလျနိုင်ငံ Perth မြို့မှာကျင်းပပြုလုပ်တဲ့ Garden Human Rights Symposium မှာ Human Rights and Transitional Justice in Myanmar ခေါင်းစဉ်နဲ့စာရန်ဖတ်ကြားခဲ့တယ်လို့ဆိုပါတယ်။အဆိုပါစာရန်ဖတ်ပွဲမှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့စီးပွားရေးအကြံပေးဖြစ်တာဝန်ထမ်းဆောင်ခဲ့ပြီးစစ်ကောင်စီရဲ့မတရားဖမ်းဆီးခြင်းခံရရို့ထောင်နဲ့ချမှတ်ခြင်းခံရခဲ့သူ Mr. Shawntonner နဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂချက်လက်ရှာဖွေရေးမစ်ရှင်မဟာမင်းကြီးဖြစ်ဆောင်ရွက်ခဲ့သူ Chris Sidoti လည်းပါဝင်တက်ရောက်ပြီးဆွေးနွေးခဲ့ကြပါတယ်။စာရန်ဖတ်ပွဲမှာတရားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဖတ်ကြားခဲ့တဲ့စာရန်မူရင်းအားတရားရေးဝန်ကြီးဌာနရဲ့ဆိုရှယ်မီဒီယာမှာအပြည့်စုံဖော်ပြထားပါလိမ့်ခင်ဗျာအခုတစ်ခါစကိုင်းဖက်ဒရယ်ယူနစ်အတွင်းမှာရှိတဲ့ CDM နိုင်ငံဝန်ထမ်းများတတိယကျင်းစုံကြီးတွေ့ဆုံပွဲကျင်းပတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်စကိုင်းဖက်ဒရယ်ယူနစ်အတွင်းရှိ CDM နိုင်ငံဝန်ထမ်းများတတိယကျင်းစုံကြီးတွေ့ဆုံပွဲကိုကျင်းပခဲ့ပါတယ်စကိုင်းဖက်ဒရယ်ယူနစ်အတွင်းရှိ CDM နိုင်ငံဝန်ထမ်းများတတိယကျင်းစုံကြီးတွေ့ဆုံပွဲကို2023ခုနှစ်ဒီဇင်ဘာလ22ရက်နေ့ဗီဒီယိုကွန်ဖရင့်ကတဆင့်တွေ့ဆုံဆွေးနွေးခဲ့ပါတယ်။တွေ့ဆုံဆွေးနွေးပွဲမှာစကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ရဲ့တာဝန်ရှိသူများညှိနှိုင်းမှုများဌာနဆိုင်ရာများရဲ့ CDM နိုင်ငံဝန်ထမ်းများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပြီးစကိုင်းဖက်ဒရယ်ယူနစ်ရဲ့ဂျားကာလာဖွဲ့စည်းပုံခြေကံဥပဒေရေးဆွဲရေးကော်မရှင်ဖွဲ့စည်းရေးကိစ္စရပ်များကိုရင်းနှီးပွင့်လင်းစွာအပြန့်အလှန်ဆွေးနွေးခဲ့ကြပါတယ်။အရင်နောက်မွန်လယ်12မိနစ်30အချိန်မှာအစည်းအဝေးအားအောင်မြင်စွာရုပ်သိမ်းခဲ့တယ်လို့စကိုင်းဖက်ဒရယ်ယူနစ်လွှတ်တော်ကအသိပေးဖော်ပြထားပါလိမ့်ခင်ဗျာအခုတကားမင်းတို့မြို့နယ်မင်းတို့ငားမိုင်ဂိတ်မှချီလင်းစစ်ကြောင်းနဲ့တူဖောကနှစ်စီးနဲ့တက်လာတဲ့ရန်သူစစ်ကြောင်းအားတော်လင်းရဲဘော်များဂျားပြက်တိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်မင်းတို့မြို့နယ်မင်းတို့ငားမိုင်ဂိတ်မှချီလင်းစစ်ကြောင်းနဲ့တူဖောကနှစ်စီးနဲ့တက်လာတဲ့ရန်သူစစ်ကြောင်းအားတော်လင်းရဲဘော်များဂျားပြက်တိုက်ခိုက်ခဲ့တယ်လို့ဒီဇင်ဘာလ22ရက်မှာစစ်ရေးသတင်းကိုကြောင်းသားလယုံတက်မတော်SAF ကတရားဝင်အသိပေးဆိုထားပါတယ်ဒီဇင်ဘာလ19ရက်နေ့မှာမင်းတို့မြို့နယ်ကျိုးဝကမ္မနိုင်ရွာနီးကိုမင်းတို့ငားမိုင်ဂိတ်မှချီလင်းစစ်ကြောင်းနဲ့တူဖောကနှစ်စီးနဲ့တက်လာတဲ့ရန်သူစစ်ကြောင်းအားကျောင်းသားလက်ရုံးတက်တော် SAF ပ
ီသူကာကွယ်ရေးတပ်မတော်တရက်ခရိုင်အမှတ်၄တပ်ရင်း Eagle Force တင်းမြောက်ရေးအင်အားစုစစ်သည်များတပ်ဖွဲ့ WOLF တို့မှပူးပေါင်းပြီးမနက်9:50မိနစ်အချိန်မှာကြားပြတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်တိုက်ခိုက်မှုကြောင့်ရန်သူစစ်ကြောင်းမှထိခိုက်ကြဆုံးမှုများပြားရှိခဲ့ပြီးမဟာမိတ်ပူးပေါင်းစစ်ကြောင်းမှအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်ခင်ဗျာအခုတစ်ခါအထူးဒေသတဲ့ကုတ်ကန်ခရိုင်အုပ်ချုပ်ရေးဖွဲ့မှစစ်ဘေးဒုက္ခသည်များကိုဘေးကင်းလုံခြုံတဲ့နေရာကိုပို့ဆောင်ခဲ့တဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးကြပါမယ်။ဒီဇင်ဘာလ21ရက်သတင်းအရဒီဇင်ဘာလ20ရက်နေ့ညနေ6နာရီအချိန်ကမြန်မာနိုင်ငံရှမ်းပြည်နယ်အထူးဒေသတဲ့ကုတ်ကန်ခရိုင်အုပ်ချုပ်ရေးဖွဲ့မှစစ်ဘေးဒုက္ခသည်များကိုဘေးကင်းလုံခြုံတဲ့နေရာကိုပို့ဆောင်ပေးခဲ့ပါတယ်။အဲဒီဒုက္ခသည်စုစုပေါင်း23ရောက်ရှိပြီးရခိုင်က105မိုင်နေရာမှာနေထိုင်ပြီးတမုံညင်းနေရာဘက်ကိုစစ်ရှောင်ထွက်လာခဲ့ကြတာဖြစ်ပါတယ်။တောင်မွန်ညနေရမှာစစ်ပွဲမရှိပေမဲ့လည်း၎င်းတို့နေရက်ကိုပြန်ဖို့ကြံစီပြီးကုတ်ခိုင်ခရိုင်အုပ်ချုပ်ရေးအဖွဲ့မှတာဝန်ယူပို့ဆောင်ပေးခဲ့တယ်လို့သတင်းရရှိပါတယ်ခင်ဗျာ။ဆလဘီဒရုန်းနဲ့ဘုံသီ290ကျဲချတိုက်ခိုက်ခဲ့တဲ့ဘုံစုံစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။ဒရုန်းနဲ့ဘုံသီ290ကျဲချတိုက်ခိုက်ခဲ့တဲ့ဘုံစုံစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့တယ်လို့ဒီဇင်ဘာလ22ရက်စစ်ရေးသတင်းကို CDF ဟာခါကတရားဝင်အသိပေးဆိုပါတယ်။ဟာခါမြို့နယ်မှာရှိတဲ့ဘုံစုံစခန်းကို CDF ဟာခါချင်းမြို့သားတပ်မတော် CNA, CDF တန်တလန် CDF KKG တို့ပူးပေါင်းပြီးဒီဇင်ဘာလ18ရက်မှာတိုက်ခိုက်ခဲ့ပါတယ်။ဒီဇင်ဘာလ18ရက်မှာစခန်းသိမ်းနိုင်ခဲ့ပြီးစစ်စင်ရေးအတွင်းဒရုန်းနဲ့ဘုံသီး290ကျဲချတိုက်ခိုက်ခဲ့ပါတယ်။ထိတွေ့တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်မှ10ဦးသေဆုံးကစကားဆိုင်ရဲ့ဘူကြီးပါဝင်6ဦးအရှိန်မိခဲ့တယ်လို့ဖော်ပြပါတယ်။စကန်းသိန်းတိုက်ပွဲမှာလက်နက်ကြီးလက်နက်ငယ်မျိုးစုံ32လက်နဲ့ကြီခဲရဲများစွာကိုသိမ်းဆည်းရရှိခဲ့ပါတယ်ခင်ဗျာ။အခုတခါပေါတော်မြို့တွင်တိုက်ပွဲကိုစစ်သင်္ဘော3စီးနဲ့အင်အားဖြည့်တင်းရန်လာခဲ့ပေမဲ့ရခိုင်တပ်တော် AA ကပစ်ခတ်မှုကြောင့်စစ်သင်္ဘောတစ်စီးကိုထိမှန်ပြီးရန်သူစစ်ကူအချို့သေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီဇင်ဘာလ21ရက်နေ့မွန်းလွဲ7နာရီချိန်ကရခိုင်ပြည်ပေါတော်မြို့တွင်းမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီရဲ့လက်ကျန်တပ်ဖွဲ့ဝင်တချို့ဟာမြို့ရဲတိုက်ပွဲဆက်လက်ဖြစ်ပွားခဲ့ပါတယ်။စစ်ကောင်စီဟာပေါတော်မြို့ကိုလူအင်အားလက်နက်အင်အားဖြည့်တင်းဖို့ကြိုးစားနေခဲ့တာဟာတပတ်ခန့်ကြာမြင့်ပြီဖြစ်ပေမဲ့ရခိုင်တပ်တော်မှဆက်လက်ဖြတ်တောက်ထားဆဲပဲဖြစ်တယ်လို့သိရပါတယ်။ဒီဇင်ဘာလ21ရက်မှာလည်းစစ်သင်္ဘော3စီးနဲ့အင်အားဖြည့်တင်းဖို့လာခဲ့ပေမဲ့ရခိုင်တပ်တော် AA ရဲ့ပစ်ခတ်မှုကြောင့်စစ်သင်္ဘောတစ်စီးကိုထိမှန်ပြီးရန်သူစစ်ကူအချို့သေဆုံးဒဏ်ရာရခဲ့ပြီးအဲ့ဒီစစ်သင်္ဘောလဲနောက်ပြန်လှည့်ခဲ့ရတယ်လို့သတင်းရရှိပါတယ်။ပေါတော်မြို့ပေါ်မှာလက်ကျန်ရန်သူတပ်ဖွဲ့ဝင်အချို့ဟာမြို့ပေါ်ရက်ွက်များဖြစ်တဲ့ပန်းသီးရက်ွက်နဲ့ရက်ွက်သုံးတဲရှိလူနေအများအားတမင်တကာရည်ဝဲချက်ရှိရှိနဲ့မိရှို့ဖျက်ဆီးခဲ့တယ်လို့သိရှိရပါတယ်ညာ။အခုနောက်ဆုံးမြိုင်မြို့နယ်နောက်တောင်ပိုင်းကိုင်းတော်မှစခန်းကနေထွက်လာတဲ့စကားစတက်များကံကလေးရွာကိုဒီကနေ့မနေ့ပြစ်ခတ်ဝင်ရောက်တောင်းကျမ်းခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မြိုင်မြို့နယ်အနောက်တောင်ကုန်းကိုင်းတုံးမှစခန်းကနေထွက်လာတဲ့စကားစတက်တွေကံကလေးရွာကိုဒီကနေ့မနေ့မှာပြစ်ခတ်ဝင်ရောက်တောင်းကျမ်းခဲ့တယ်လို့ဒေသမာလ22ရက်မှာစကားစတက်များလှုံ့ဆော်မှုကို We Left မြိုင်ကအသိပေးဆိုပါတယ်။မြိုင်မြို့နယ်အနောက်တောင်ပိုင်းကိုင်းတုံးမှစခန်းကနေဒီကနေ့မနေ့6နာရီမိနစ်30ခန့်ကထွက်လာတဲ့ကျမ်းပတ်စစ်ကောင်စီတက်တွေဟာ9နာရီကျော်ဝန်းကျင်လောက်မှာမြိုင်မြို့နယ်တောင်ပိုင်းကံကလေးရွာကိုပြစ်ခတ်ဝင်ရောက်နေတယ်လို့ဆိုပါတယ်။စကားစတက်များဟာနေမျိုးများမှာအရက်သားနေထိုင်ရာရွာတွေကိုပိတ်မှတ်ထားတိုက်ခိုက်ပြီးတနိုင်ငံလုံးမှာအရက်သားနေနေအဆောက်အုံပေါင်း 9,000 ကျော်ကိုမိရှို့ဖျက်ဆီးခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။